ICRC အဖွဲ့တာဝန်ရှိသူများနဲ့တွေ့ဆုံစဉ်ရခိုင်ပြည်နယ်ဝန်ကြီးချုပ်ကအခုညပေးရမှာမြေမြောက်စွာလှူဆောင်ပေးဖို့မြစ်တာရခိုင်ငယ်ကြောင်တည်ရပါတယ်။အောက်တိုဘာလ19ရက်နေ့နေ့လယ်ပိုင်းကရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူနဲ့အစိုးရအဖွဲ့ဝင်ဝန်ကြီးတွေဟာ ICRC အဖွဲ့မြန်မာအချက်ချင်းဤအဖွဲ့တို့ကတာဝန်ရှိသူတွေကိုပြည်နယ်အစိုးရအဖွဲ့ရုံးဝန်ကြီးချုပ်အခမ်းမှာဆောင်မှာလက်ခံတွေ့ဆုံခဲ့တာဖြစ်ကြောင်းရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူရဲ့ Facebook စာမျက်နှာမှာဖော်ပြထားတာဖြစ်ပါတယ်။ အဲ့လိုတွေ့ဆုံရမှာ ICRC အဖွဲ့တာဝန်ရှိသူတွေကရခိုင်ပြည်နယ်တွင်လှုပ်ဆောင်ခဲ့တဲ့အချက်လက်တွေနဲ့ရှေ့ဆက်လှုပ်ဆောင်သွားမယ့်အချက်လက်များကိုတင်ပြခဲ့ကြပြီးပြည်နယ်အစိုးရမှညွှန်ကြားချက်တွေကိုလည်းတိုက်ရိုက်သိရှိလိုကြောင်းပြောကြားခဲ့ပါတယ်။ဒါပြင်လာမယ့်နှစ်အတွက်ရခိုင်ပြည်နယ်ကိုအခုထပ်ပိုမိုပြီးကူညီနိုင်မှုအတွက်လူအင်အားငွေအင်အားနဲ့လုပ်ငန်းခွင်အထောက်အကူပစ္စည်းများကိုတိုးမြင့်နေတယ်လို့ပြောကြားခ
ညီများစွာလှုံ့ဆော်ပေးဖို့မြစ်တာရခိုင်ကြောင်ပြောကြားခဲ့ပြီးရခိုင်ပြည်နယ်တိုးတက်ရေးလုပ်ငန်းစဉ်များကိုလည်းပြည်ထောင်စုမှညွှန်ကြားထားပြီးဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒါပြင်မောင်နှောဒေသအရေးကိုအချိန်ယူပြီးလှုံ့ဆော်သွားမှာဖြစ်တယ်လို့လည်းရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူက ICRC အဖွဲ့တာဝန်ရှိသူများကိုပြောကြားခဲ့ကြောင်းသိရပါတယ်။